ပုံမှန်လည်းနည်းနည်းပြင်းတဲ့လူဆိုတော့လေနည်းနည်းပြင်းတဲ့လူဆိုတော့အရင်ကြီးတော့အလိုအပွဲတွေပါမရှိဘူးတည်ရမလားလို့နည်းနည်းတော့စိတ်မကောင်းဖြစ်ပြောဒီချိန်ဆိုရင်ဒါရှားတော့ International Fashion Week လည်းရှိတယ်ပြီးရင် Christmas ပွဲတွေလည်းရှိတယ်ဒါဒီချိန်ကလေအမှုပညာသမားတွေအရင်အလုံးလောက်ရတဲ့အချိန်ဆိုတော့လေအမနစ်က memories တွေပြန်တက်လာတဲ့အခါကျရင်စိတ်မကောင်းဖြစ်တာပေါ့နော်။အော်ငါတို့ဒီချိန်ဆိုအလုံးလုံးနေရပြီ။ခုတော့အိမ်မှာငုတ်တုတ်ထိုင်ပြီးတော့ထမင်းစားနေရတယ်ဆိုပြီးတော့အဲ့လိုမျိုးလေးဖြစ်တာပေါ့ဟုတ်။ဘယ်လိုပဲရှားလဲအဲ့လိုပဲမထွက်ဖြစ်ဘူးတိတ်ပြီးတော့လေဒါပေမဲ့လိုထွက်တယ်ဆိုရင်တော့မှလေကိုအကာကိုအပြည့်စုံနဲ့ထွက်တယ်စိတ်ရှိလဲပါတယ် max လဲပါတယ်လက်အိတ်လဲပါတယ် hair spray လဲ hand spray လဲပါတယ်ပြီးတော့ဟို hand gel အကုန်ထည့်သွားအဲ့လိုမျိုးပေါ့ရှာမိသားစုကလည်းသူ့ကိုယ်သူအရန်ကူးဆိုင်တယ်သူ့ကိုယ်သူအရန်ကူးဆိုင်တယ်ဆိုတော့လေတို့အတွက်ကိုအရန်တကူတကစိတ်ပူနေကြမလို့ဘူးပေါ့နော်တို့ကတော့ကိုယ်ပြန်ပြီးစိတ်ပူနေရပြီဆိုတော့ကိုကအိမ်မှာဆိုအပြင်ထွက်ဆုံးလူပေါ့နော်အဲ့တော့သူတို့ကတော့ကိုပြန်ပြီးစိတ်ပူနေရဒါပေမဲ့အပြင်ထွက်ပေမဲ့လည်းကိုကကို့မိသားစုကိုတွက်လဲကိုကဂယူးဆိုင်ပြီးတော့နေရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဂယူးဟိုဘယ်လိုလဲတတိထားပြီးတော့ထွက်ရတာပေါ့ဟုတ်အဲ့ဒါနဲ့ပတ်သက်ပြီးတော့အရင်ကြီးတော့မခံစားရဘူးပေါ့နော်ဘာဖြစ်လို့ဆိုတော့ကိုကကြောက်လဲကို့အိမ်မှာကို့စီဝါကြီးကလည်းသူ့ဘာလို့တစ်ဖက်တစ်လမ်းရှိပြီးသားဆိုတော့လေရှာအဲ့လိုဒီအလုတ်ကရှာစီးပွားပြည့်လုံနေတဲ့အလုံးမဟုတ်ဝါသနာပါလို့လှုပ်ချင်လို့လုံနေတဲ့အလုံးဖြစ်တဲ့အတွက်ကြောင့်မရှာဒီလိုငွေကြေးနဲ့ပတ်သက်ပြီးတော့တိတ်ပြီးတော့မခံစားမိဘူးပေါ့ဟုတ်ရှာကိုကိုကိုအဲ့လိုတိတ်ပြီးတော်တက်နေရလို့မခံစားမိဘူးဒီလားအဲ့လိုအမေရိုးဆိုလည်းအဲ့လိုပဲဟာနည်းနည်းပါစမ်းကြည့်ပေါ့နော်ဆိုရှာအဲ့လိုစမ်းကြည့်ဖို့ကိုတတ်တိမရှိသေးတာပေါ့အဲ့ဒါလည်းပါတယ်ဟုတ်တော့ကိုကလေကိုမပြည့်စုံတဲ့အရာတစ်ခုကိုလေအဲ့လိုပရိသတ်ကိုလည်းချမပြချင်ဘူးပြန်အဲ့လိုကိုနဲ့တူတူအလုံးလောက်ရမယ်လူတွေလည်းစိတ်ညစ်ရတယ်ဗောနောကိုကြောင့်ခဏခဏတို့အဲ့လိုမျိုးပြန်ရိုက်ရတာတို့ဘာလို့ရှင်တို့လည်းစိတ်ညစ်ရအဲ့အဲ့ဟာတွေအားနာတာဗောဟုတ်အရှာအကုန်လုံးချင်တယ်အမှုပညာနဲ့ပတ်သက်အကုန်လုံးကြည့်ချင်တယ်ဟုတ်ဟုတ်ဟုတ်တယ်ဟုတ်တယ်အဲ့လိုကြောင့်အဲ့လိုအရင်အချစ်နဲ့ပတ်သက်တာတွေဗောနောအဲ့လိုအရင်ချစ်ပြရတာတွေဘာတွေဆိုရှာတိတ်မလုံးဖြစ်ဘူးအဲ့လိုညာနည်းနည်းအဲ့လိုယောက်ျားဆန်နဲ့ပုံစံမျိုးနဲ့ပို့လိုက်တယ်လို့ခံစားရတယ်ဟုတ်အဲ့ဒီလိုဟာတီးတီးရပါပါဟုတ်တစ်ချိန်ချိန်ကြရအောင်ဟုတ်အဲဒီလိုပါပဲရှာအဲ့လိုအရင်တည်းကလည်းအရင်ကြီးအဲ့လိုအဲ့အဲ့ပုံမှာ attach အရင်ဖြစ်တဲ့လူမဟုတ်တဲ့အခါကြတော့လေဟိုဒါကတော့ဘသူကမှဟိုလှုပ်ယူထားတဲ့အရာမဟုတ်ဆိုတော့တောင်းတော့နားလဲရတာပေါ့ဟုတ်တန်းကလေ relationship တစ်ခုကနားလဲမှုနဲ့ပဲတိဆောက်ရတယ်လို့တော့မြင်ရတယ်ဟုတ်ရှာအဲ့လိုမရှိဘူးအာဘယ်လို့ပဲလုံးလုံးကိုရွေးချယ်ထားတဲ့လူနဲ့တိုင်ပင်ဆွေးနွေးပြီးတော့တောင်းတောင်းအဖို့အထက်မဖြစ်စေတဲ့အလုပ်တွေပဲရှာလုပ်ချင်တယ်။အပြင်သူ့စီကနေလဲ spoiling အပြည့်ကိုလိုချင်တယ်။အကိုကလည်းသူ့ကို spoiling အပြည့်ပေးနိုင်တဲ့အမျိုးသမီးတယောက်ပဲဖြစ်ချင်တယ်။